မင်္ဂလာပါသင်ခန်းစာတက်ဆာမယ်နော်အာဒီနေ့သင်ခန်းစာရွေချက်ကတော့တူဓာရီကိုမြင်တတ်ဖို့နောက်ပြီးတော့ကွက်လက်တွေဖြည့်တတ်ဖို့ပြီးတော့အကြောင်းရာထဲကနေအချက်လက်တွေရှာဖွေတာတွေပါဝင်ပါတယ်နောက်ပြီးတော့မိကုံးပုံစံကကြာတော့နောက်ထပ်မိကုံးကတော့ပုံစံတစ်ခုထဲပဲနောက်ထပ်မိကုံးကအကြောင်းရာထဲကတူဓာရီကိုရွေးတာဖြစ်ပါတယ်နောက်ပြီးတော့ဖတ်တဲ့မိကုံးနေရာကဆိုမိကုံးပုံစံတစ်ခုရှိတယ်သူကကွက်လက်ဖြည့်တာရယ်တူဓာရီရွေးတာရယ်နောက်ပြီးတော့အကြောင်းရာထဲကနေအချက်လက်တွေရှာတာဒါတွေပါဝင်ပါတယ်အဲ့တော့မိကုံးနေစပြီးတော့ဖြည့်ကြည့်အောင်နော် 출발하다 버스표 타다 테니스를 치다 운동하다 예약하다 주문하다 졸업하다 17번 지금 부산 가는 버스 있어요 잠깐만요 30분 후에 출발하는 버스가 있어요 그거한장주세요.나라운미리라.메공강세여행지지야.메공강세야봐별래서라.다움을듣고아바르고나라운미리라.대화내용과같은것을고르십시오.대화내용.아떵란벼래서가벼.짯가벼아짱야네투다오유에바래.짯가벼아짱야고나통라이메.삐엔디아짱야네투다오유베야마버.아이로애루쳔자인고와욧자리야디로벼래메잉글야디로벼래서비러아토가오릴라이맞포러루래.욧자리야벼래. 지금 부산 가는 버스 있어요? 로비어도 아래. 이렇게 그 부산도 아래 버스가 시라로입니다. 맹이앞 별에 잠깐만요. 카나리노 30분 후에 나이원 레인. 30분 후에 나이원 레인 출발하는 버스가 있어요. 투하데 버스가가 시레로 이리앞 별에. 니야마 권군권 군비네. 아탁판두드리는소리소위라도텟ပိတာ다잣뇽အနေနဲ့텟ပိထားတာပါ.တွေ့မလို့သိစီရတော့မလို့.ဒါကပါလဲကီးဘုတ်ရိုက်တဲ့အသံလို့ပြောတာ.ကီးဘုတ်ရိုက်တဲ့အသံထားလိုက်ပါနော်.တတိယမှာတေယတတိယတခုံးကပါလဲရုပ်ချားလေးရပြောတယ်။ 고거한장주세요.알아다상베바.여자리가알아다상베바လို့ပြောတယ်။အเจ้าရောင်ကိုကိုကိုကောင်းနဲ့မှအလို့ရသွားဖို့တော့လိုတာပေါ့နော်။အလို့မရရင်တော့မှကိုက차여타နိုင်ရမယ်.အတူလေးတွေ차여타.여자리가ပြောတယ်.부산도래လက်မှတ်ရှိလား?맹글리가ခဏလေးနော်. 9월နေရင်ရှိတယ်ဆိုတော့여자리가알아다상베바လို့ပြောတယ်။အဲ့တော့အเจ้าရောင်လည်းတူတော်ရွေးကြည့်ကြအောင်။နံပါတ်1ကပြောတယ်.여자는버스표로샀습니다.맹글리가버스ကားလက်မှတ်ကိုဝယ်ခဲ့တယ်တဲ့.ဟုတ်လား။ မိန်ကလေးကဘတ်စကားလက်မှတ်ဝယ်တာလားအရင်ဆုံးယောက်ျားလေးကလာဝယ်တာလေဟုတ်တယ်ဟုတ်အဲ့တော့မိန်ကလေးလို့ပြောထားတဲ့အတွက်ကြောင့်မို့လို့မှားတယ်ဒီဘုတ်ကနော်နံပါတ်2ကကြာတော့남자는버스를타고있습니다.여자가버스카우씨니네.ယောက်ျားလေးကဘတ်စကားစီးနေတယ်ဟုတ်လားလက်မှတ်လာဝယ်တာဆိုတော့မစီးရသေးဘူးဆိုတော့ဒါလည်းမှားတာပေါ့နောက်တစ်ခုကြည့်ကြအောင်여자는지금부산에있습니다.မိန်ကလေးကအခုဘူဆန်မှာရှိတယ်တဲ့မိန်ကလေးကအခုဘူဆန်မှာရှိတယ်

재미있어요. 민수 씨도 테니스 칠수 있어요? 아니요. 저는 한 번도 쳐본 적이 없어요. 그래요? 제가 가르쳐 줄수 있는데 한번 배워 볼래요? 좋아요. 이번 주 토요일에 시간이 있으니까 가르쳐 주세요. 나타운비비ล่ะบาပြ anyway, not, ောသားเลยเเมงกะลีก็ပြောတာเนาะยูจินเทนนิสรือ치고있는데재미있어요လို့ပြောတာあれบาอีเลอึกตโลเตนเนย้าย니ดาပြောဖို့កောင်းတယ်มินซู씨도เทนนิส칠수있어요미ซูยอเตนเนย้ายดัล라칠수있어요ဆို라လုံနိုင်တလားလုံလို့ရလာဆိုတဲ့အထိပယ်လဲရှိတယ်လို့လုတ်တက်လာဆိုတဲ့အထိပယ်လဲရှိတယ်အဲ့တော့มินซูยอเตนนิสย้ายดัลลาတဲ့ဆိုတော့ယောက်ျားလေးอ่ะဖြည့်တယ်အာညီអូ 저는 한 번도 쳐본 적이 없어요. 여자리아 벼레 흐잉 쯔노가 뜨카마 미야이 부우레 쯔가 뜨카마 미야이 부우수로 맹리아사 별에 그래요? 제가 가르쳐 줄수 있는데 아로 맹글리아 별에, 하우라 그래요? 제가 가르쳐 줄수 있는데 쯔마 띵빈나이네 쯔마 띵빈나이네한번 배워볼래요? 뜨카우라우 유지말라 뜨카우라우 유지말라 맹글리아 별에 여자리가 좋아요 가오나보 이번주토요일에시간이있으니까이번주토요일에디제스네네마시간이있으니까챙이시되도록가르쳐주세요.땜비봐.여자애가땜비봐라고벼래.소러디스가벼의아장야네투다우주마러와쥐베야메.가이니다쥐베야메소러넘버1가벼래.남자는주말에시간이없습니다.여자애가스네드네그르마챙이 مش 주마이 สนีเตนิงกุรี่ยอจาเลียสนีเตนิงกุรี่มาเฉยไม่ရှိတယ်အပေါ်မှာဘာလို့ပြောထားလဲสนีนี่เฉยရှိတယ်เต็มไปပါလို့ပြောထားတယ်ဒီတော့နံပါတ်1ကမှားတာပေါ့ဟုတ်တယ်နော်နံပါတ်2ကြည့်ကြအောင်နံပါတ်2က여자는요즘운동을하고있습니다맹글레이가အခုတလောအားကစားလုပ်နေတယ်맹글레이가အခုတလောအားကစားလုပ်နေတယ်요즘테니스로치고있어요ဟုတ်တယ်ဟုတ်အခုတလော टेन 니스ရိုက်နေတယ်ဒါဆိုဟုတ်နေတာပေါ့ဟုတ်နေတယ်ဆိုတော့ကျမတို့ခဏຢ່າထားမယ်เนาะ เมโกงสงวนพ่ายมาဖြစ်တဲ့အတွက်တော့နောက်နှစ်ပုတ်ထပ်ထပ်ပြီးတော့ဖတ်ကြည့်အောင်နံပါတ်3ကပြောတယ်남자는테니스를배운적이있습니다.여자알리아테니스ကိုသင်ယူဖွူးတယ်တဲ့။အဲ့ဒီအကြောင်းရပါလား။တခါမှမရိုက်ဖွူးလို့ပြောထားတယ်။သင်ယူဖွူးတယ်ဆိုတော့ဒါမှားတာပေါ့။ဟုတ်တယ်ဟုတ်။နံပါတ်3ကမှားတယ်။နံပါတ်4က여자는테니스를가르칠수없습니다.메인리가테니스ကို못သင်ပေးနိုင်ဘူး။

예약 좀 하려고 하는데요. 오늘 저녁 여섯 시요. 몇 분이 오실 거예요? 열 명이요. 메뉴는 갈비탕으로 해주세요. 나하비 <목소녀> 밥여도 대화 내용과 같은 것 미국 가 두루배. 또 뼈도 리나지야 네, 한국 식당입니다. <목소녀> 맹글리 단내뼈래. 혹에 한국 소래 <소개> 텀민사인가봐 한국 <rainforest> okay. yeah, 어로싸다고사이가봐서그리고맹글이가폰간대.여자애들한테샙벼래.예약좀하려고하는데요.부킹은되실랑못물어봐.เนาะ예약좀하려고하는데요.여자애가벼래.부킹은되실랑못물어봐.오늘전혀6시요.디니냐니6ຫນ ày ີ봐.디니냐니6ຫນ ày ີအတွက်여자애가부킹을했잖아.맹글이가벼래.묘뿐니오실거예요?배내얍라마래. 몇분이오실거예요.몇명왔나말해.여자애가보여.여덟명이요.세명봐.메뉴는갈비탕으로해주세요.메뉴가로갈비탕.갈비탕난유병없어.난유병내넣으베봐.아라우로해주세요.그러다가특후쿠고유외체래카마동네사가ဖြစ်바. 아 메뉴가 러나이업오고 주희래로 뵈잖아뭐 나이업이오네 러비바 나이업이오 러비바고 니 말로 내어때게 말하고 뭐이 말로 꼬리아가 으로 해주세요 내떤네열 네. 명이요 세요봐 메뉴는 갈비탕으로 해주세요 메뉴로 나이업이오네 러비바로 뵈다래 아이로 장현에뚜라오유지야뚜라스러나말띠기 앞에 여자는 전화로 갈비탕을 주문했습니다 여자는 맹리가 전화로 폰에 갈비탕을주문했습니다.나유뵤고마게레.메잉레가폰내나유뵤고마레.소러주마루아리스닝소인며단나타온네칸마짜마짜마바됴도아레바됴도아레소라오어또레들이라이맞타할로주마아뵤레마라.애라자오디루묘메고니소인여자လေးက바လုတ်데메잉레က바လုတ်데소레ဇကားတွေကို주마루아အတိကြဖြေနိုင်မို့와여자လေးကဒီလိုပြောတယ်메잉레ကဒီလိုပြောတယ်ဆိုတာမှတ်ထားဖို့လိုတယ်။အခုဒီနေ့ကမှ메잉레가ဖုန်းနဲ့나유뵤고မှားတယ်။ဆိုတော့ 디자인되게되게하자면맹ကလေး가산가니봉사가인다리.맞다하라.아이러맹ကလေး가산신실패되자고맞아.넘버1까자라요자리가나만자는저녁식사를예약하고있습니다.데나냐사냐사고부킹을넣는데요자리가냐사고부킹을넣는데맞다몰라.요자리가별래리부킹을읏친로봐.이닛년이6나이로보여서넘버1까맞는다봐.맞다호.나도보고찾지지야어.두사람은같이저녁을먹으려고합니다.두사람. ตุรุเ <rearr> น <latitude ural ism> ี yeah! ่ยวအခုဖုန်းပြောနေတဲ့နှစ်ယောက်ကတည်းအတူတူညစာစားဖို့လုပ်နေတာတဲ့ဟုတ်လားမဟုတ်မှလားတယောက်ကဆိုင်ရှင်တယောက်ကဆိုဧည့်သည်ပေါ့အော်လာပြီးတော့စားတဲ့ customer ပါဗောနောနံပါတ်၄ကจรော두사람은식당에서이야기하고있습니다.두르네ี่ยว가식당에서틈민사이마스가ပြောနေ자라.두르네ี่ยว가틈민사이마스가ပြောနေ다ဆိုတော့လေမှားတော့အဖြစ်ကဘယ်လောက်ဖြစ်ရမလဲ။အဖြစ်ကယောက်ျားလေးကညစာအတွက် 가 피야마 야라 디로 피파 나도 보지야 어. 나도 보나이 20번. 내년에 우리 졸업하는데 수미 씨는 뭐할 거예요? 외국에 가서 일하려고 해요. 그래요? 무슨 일을 하고 싶은데요? 컴퓨터 회사에서 일하고 싶어요. 그래서 지금 준비하고 있어요. 바벼도 할래. 아 바로 오늘 하위로 짬이 안에 들어가 줄 말해. 너 내년에 우리 졸업하는데 여자리야 별래. 내년에 우리 졸업하는데 나 혼자서 인가루 보해야 비. 너 수미씨는 뭐할 거예요. 수미가 바람 마래나 혼자서 인가루 보야 비. 수미님 바람 마래로 여자리 앞저래. 뭉려야 삽저래. 외국에 가서 일하려고 해요. 디바오 또아비로, 롤롤롤롤롤. 장아리가 강렬한 애내라이브로 흠야뽀노. 여자리아사 벼레, 헐라. 그래요? 무슨 일을 하고 싶은데요? 바 롤롤롤롤롤롤. 헐라, 바롤롤롤롤롤롤 맹글리아 벼레, 컴퓨터 회사에서 일하고 싶어요. 컴퓨터 고우니마 롤롤롤롤롤롤. 그래서 지금 준비하고 있어요. 다자무르, 쿡, 빈세니바레. ဒီလိုပြောတယ်ဆိုတော့အเจ้าရာနဲ့တူတာကိုကျမတို့ရွေးကြည့်ကြအောင်အเจ้าရာကပြောသွားတယ်ယောက်ျားလေးကပြောတယ်ငါတို့ဘွေးရတော့မင်းဘာလို့မလာလဲမိန်းကလေးကပြောတယ်ငါပြပတ်မှာလှုပ်လို့ချင်းနေယောက်ျားလေးကဟုတ်လားဘာလို့လှုပ်လို့ချင်းတာလဲအဲ့တော့မိန်းကလေးကပြောတယ်အာငါတော့ company ဒီ computer company မှာလုပ်နေတယ်ဒါကြောင့်အခုပြင်ဆင်နေတယ်ဒါသူတို့ပြောသွားတဲ့အเจ้าရာအဲ့အเจ้าရာနဲ့တူတာကိုရွေးပေးရမယ်ဆိုတော့နံပါတ်1ကိုဖတ်ကြည့်အောင်두사람은외국에서공부할겁니다공부할겁니다녹음လိုက်မယ် လောက်မှာဖြစ်တယ်လုံ၄မယ်ကိုဟိုက်ကောမိသားလို့တော့တယ်သူ사람뚜르နှစ်ယောက်ကအခုစကားပြောနေတဲ့နှစ်ယောက်ကဝယ်ခုခဲ့စောပြပမှာဂုံ부할겁니다싸셋တင်၄မယ်ဂုံ부하다 study လုပ်တာပေါ न न ့ပြပမှာကျောင်းတက်၄မယ်တဲ့ပြပမှာပညာသင်၄မယ်တဲ့ဟုတ်လားမဟုတ်ဘူးเนาะတယောက်ကအလုပ်လုတ်နေတာဆိုတော့ဒါမဟုတ်ဘူးနံပါတ်1က두사람회사에다니고있습니다뚜르니아가거미니마얼렁လုပ်နေတာ၄တဲ့ ဟုတ်လားသူတို့ညောကမကြခင်ဘွဲရတော့မဲ့ចောင်းသားတွေဖြစ်ပါတယ်အဲဒီတော့ကုမ္ပဏီမှာအလုပ်လုပ်တယ်လို့ပြောတဲ့ត្រចចាំមို့လို့မှားတယ်နောက်တစ်ពុចជីជីอ่ะអូយោចានឹង취직준비를하고있습니다.យោចានឹង메인레이가취직준비အလုပ်ဝင်ဖို့အတွက်ပြင်ဆင်ခြင်းအလုပ်ဝင်ဖို့အတွက်ပြင်ဆင်ခြင်းនេះကိုလုပ်နေတယ်အလုပ်ဝင်ဖို့ပြင်ဆင်နေတယ်ဆိုတော့ဟုတ်တာပေါ့ဟုတ်တယ်ဟုတ်။ဒါပေမဲ့နောက်တစ်ពុចလည်းဖြတ်ကြည့်လိုက်မယ် 여자아가 남자는 작년에 학교를 졸업했습니다. 맨네 동아 장안에 보야돼라여자아가 맨네 동아 장안에 보야랬어. 디마 내년로 별하려 잠으로 디포가 말어 피압 봐주다음래 피하는 말 동피야마 보 나름나 나서도 못할 이런 나랑지아. 21번 지난 주말에 한옥마을에 처음 가봤는데. 정말 좋았어요. 저도 작년에 가봤어요. 한옥에서 차를 마시고 잠도 잤어요. 그랬어요? 저는 시간이 없어서 그렇게 못했어요. 그럼 다음에 한번더 가보세요. 나한번 비비라. 바비도 할래? 지난 주말에 한옥 마을에 처음 가봤는데 정말 좋았어요. ဝတ <목소 리> ားရယ်ဖြစ်ရှိလ <목소 리> ာပြီနော်ဘ누구ကပြောတာလဲမင်းကလေးကပြောတယ်မင်းကလေးကပြောတယ်ဂျီနန်သူမာတယ်ပြီးခဲ့တဲ့စနေတနင်္ဂနွေတုန်းကဟန်တို့마을에처음가봤는데하노마을따인သားရွာပေါ့နော်따인သားရွာရရင်ရအဲရွာရအိမ်တန်းဘက်ကိုတုန်းက가봤는데펌마우송이하고푸다အဲ့တော့မှရောက်푸다ပေါ့နော်정말좋았어요되게타야랗ပါတယ်ပေါ့နောက်ပြီးခဲ့တဲ့စနေတနင်္ဂနွေတုန်းကကိုရီးယားရွာရအိမ်တန်းကို펌마우송ရောက်푸ခေတာတကယ်လှတယ်လို့ 맹글이가보여.아라요자리가메이데.아요자리가샙보여데.저도작년에가봤어요.저는레미닉가얍푸데.한노이에서차를마시고꼬리아요야에이마차를마시고얘뇌잔떵삐러잠도잤어요.에일레애익헤데.얘뇌잔레떵케데에일레애익헤데.애이러맹글이가보여.그릿서요.아우라.애들로룩케드라.홀라.저는시간이없어서맹글이가리저는시간이없어서주마하로애이머시로 그렇게못했어요.앨로못넣게하고.아,윤뇌세못넣게하고,못액게하고봐,너.사용자리가보여요.그럼다음에한번더가보세요.다소이나올자인,တစ်ခေါက်ထပ်သွားကြည့်봐.다사용자리에아짠베다봐.나올자인,တစ်ခေါက်ထပ်သွားကြည့်봐.다두보여서에상황아저야.메고광광생을너희가메고못피해가면어쨌든 ắtắt ပြီး지야면너.봐보여서래대화내용과같은거짜오야네투다후유외카이나.하옵니요.짜오야네투다후유외지야. 남아티가별에남자는하노마을에서살고있습니다.여자리가디요야에인남마뇌타인리데.ဟုတ်လား.여자리가요야에인남마뇌타인리다လား.여자리가뭐닉가떠아케데လို့ပဲပြောတာ.เนาะ. नंबर 1ကိုကြည့်ကြည့်အောင်.여자는하노마을로자주구경합니다.메잉리가디요야에인남고자주못간칸구경합니다.떠아찌일에떠알래데.메잉리가요야에인웅못간칸떠알래데.ဒီမှာ봐ပြောလေ. ဘာထမအ우ဆုံးရောက်ဖူတာအခုမှရောက်ဖူတာဆိုတော့ဒါလည်းမဟုတ်သေးဘူးပေါ့အဲ့ဒါဆိုရင်နောက်တစ်ခွကြည့်ကြည့်အောင်နံပါတ်3က남자는여자와함께한노마을에갔습니다.여자리가맹글리နဲ့အတူ한노마을에갔습니다.요야애난고도와게တယ်။အတူတူသွားတာလားမဟုတ်ဘူးနော်သူတို့တွေက여자리야မနှစ်ကသွားတယ်맹글리야ပြီးခဲ့တဲ့တစ်ပတ်တုန်းကသွားတာနော် ไอ้เนาะ नंबर 3อ่ะเลยไม่เข้าอ๋อนะครับเลข4ขึ้นมาป่ะเลข4จริงๆอ่ะยอร์ดาเนี่ยหันนูหมู่เลอสจาบงจอกีออบซอยเมงลีกาดิยูยาเอมมาเมไอฟูวุเนาะจาบงจอกีออบซอยจาบงจอกีออบซอยเมไอฟูวุเมงลีกายูยาเอมมาเมไอฟูวุซอรอถ้าบาเลยพี่อ่ะหมั่นทวบีปอเจ้าอย่างเนี่ยตูราอวยไข่น่ะซอรอเอาได้ห่าวไอ้รอติจิอ่ะอ๋อ배워볼래요 เลโยဆိုတဲ့အသုံးလေးရှိတယ်။လေယိုဆိုတာကလုတ်ကြည့်မလား?အဲ့လိုပြောတဲ့စကားပေါ့။ဟိုက်ကယိုဆိုတဲ့အထက်စကားနဲ့တူပေမဲ့အဲ့ဒီအထက်ကိုနည်းနည်းလေးပို့ပြီးတော့ဟိုနည်းနည်းလူငယ်ဆန်တဲ့နည်းနည်းချွေးနှဲ့တဲ့ဟန်ပါတဲ့စကားပေါ့เนาะ။ဘယ်ဝဘူလေးယောတုံးချစ်အာတင်းယူကြိမလား?ဘယ်ဝဘူလေးယောနည်းနည်းလူငယ်ဆန်ဆန်ပြောတာပေါ့เนาะ။တင်းယူကြိမလား?အဲ့တော့မလားဆိုတဲ့အဓိပ္ပာယ်ပါပဲ။အဓိပ္ပာယ်ကတော့မလားဆိုတဲ့အဓိပ္ပာယ်ပဲ။နည်းနည်းလေးဟို နွေရက်အတန်မျိုးနည်းနည်းလေးလူငယ်ဆန်တဲ့လေတန်မျိုးဖြစ်အောင်လို့လေယူနဲ့ပြောတာပါเนาะဘဲဝေါ်ဘလေယိုပါလေယူဆိုတဲ့အတိတ်ပဲမှတ်ထားမယ်ဂါဘီသံအ로해주세요အဲ့တော့ကျမတို့စီမပါဆိုရင်เนาะနှံရုပ်ပြုတ်ပေးပါလို့ပဲပြောတယ်မလားသူတို့လည်းမဟုတ်နှံရုပ်ပြုတ်ဖြစ်လုတ်ပေးပါအဲ့လိုပြောတယ်ဒီဖြင့်ဆိုတဲ့အတော့ကမြန်မာမါမရှိပဲနဲ့ကိုရီးယားမှာရှိတဲ့အတွက်ကြောင့်ကျမတို့ကဒီအီဒါလေးကိုမှတ်ထားပေါ့เนาะဂါဘီသံင으로해주세요เนาะ 갈비탕해주세요로래ပြောလို့ရတယ်ဒါပေမဲ့갈비탕으로해주세요ဆိုတဲ့ဒု4 5စီမှာမရှိတဲ့အတွက်လဲကိုကမှတ်သားထားရမှာပေါ့ပြီးတော့촘ကား봤어요ကား봤어요ဆိုတာတွားဖူတယ်ရောက်ဖူတယ်လို့ဆိုတဲ့အထိတ်ပဲဖြစ်ပါတယ်촘ကား봤어요ဆိုရင်ပထမဦးဆုံးတွားဖူတာပထမဦးဆုံးရောက်ဖူတာဆိုတာပါလေအခုမှရောက်ဖူတာအဲ့ဒီတော့မှရောက်ဖူတာဆိုတဲ့အထိတ်ပဲဖြစ်ပါတယ်အဲ့တော့ဒါလေးတွေလည်းမှတ်ထားလိုက်ပါအောင်နော် 불러주다 기찻길 카페 옛날 분위기 영상 추억 기뻐하다 파 지지야. 고네강위다봐 너. 리고 물음에 답하십시오. 고고아바로로고고피 봐서인 사바이 바이고 라마 지지야. 어렸을 때 우리 어머니는 앙에롱아 어렸을 때 우리 어머니는 도미야 리래 저에게 노래를 자주 불러주셨습니다. 저에게 나고 쯤 하고 노래를 자주 불러주셨습니다. 불러주다 소라가 소비아 라우벼라 친구 문자 하나 소비아 케레 앙롱아 가로 미가 나고 또 친히 문자 하나 소비아 케레 제가 울 때는 나오레가쯤 앙오레 가 재미있고 신나는 노래 알어. 새어뼈보가 까운 비떼쪼아레도친니 불러 주셨습니다. 소비아 케레 그리고 잘 때는 비로 에이디에 가자로 제 침대에 같이 누워서 쯔마이에그티쯤마이 그림아 같이 누워서 아주루 레비어 조용한 노래를 불러 주셨습니다. 조용한 노래에서 다시 일일이 뭐다? 시일일이고 소비아 케레레요자이너 타비로 지지야 저는 어머니의 노래를. ကျမကအမေရဲ့သချင်းတွေကိုကွက်လပ်ဖြစ်တဲ့ဂျာမီ더잘왔습니다.အဲ့တော့ဒီနှစ်ခုခဏမြင်ထားလိုက်။ဂျာမီ왔습니다ဆိုတာအိမ်ငိုက်တာကိုပြောတာ။အိမ်ငိုက်တယ်။နောက်ပြီးတော့더잘ပ오비러កងកងငိုက်တယ်ဆိုတော့ဗာလဲပ오비러အိမ်ပြောလွယ်တာကိုပြောတာပေါ့။เนาะကျမကအမေရဲ့သချင်းတွေကိုကွက်လပ်လို့ရင်တဲ့ပ오비러အိမ်ငိုက်လွယ်တယ်တဲ့저는아직도어머니가불러준노래들을기억합니다.저는아직도ကျမကအခုတစ်ထတိ 어머니가 불러준 노래, 아미가 소비아래도 이니고 기억합니다. 마미바래래. 그리고 지금은 빌어. 아쿠. 그 노래들을 제 아이한테 에이도 재니고, 쯤마에따드미로이고 불러줍니다. 소비아바래래. 야메노, 아이로. 매공 강생아 바래, 수라무시가 강생오 지지야. 강생아 바래. 가, 기억, 에 들어갈 얼마저 말을 고르십시오. ကာမဝင်ရောက်ရမယ့်ဇာတ်ကားကိုရွေးပါဆိုတော့ကားဒီမှာရှိတာပေါ့အဲ့တော့ကွက်လပ်ဖြည့်ပါပေါ့နော်ကားရရှိမှာပါရှိလေကျမကအမေရဲ့သင်းတွေကိုကွက်လပ်ဖြစ်တယ်ပူပြီးတော့အိမ်ငှိုက်လွယ်တယ်အိပ်ပြော်လွယ်တယ်လို့ပြောထားတယ်ဆိုတော့ဒီလေးခွထရေကဘယ်တခုကိုဒီကားမှာထည့်လို့ရမလဲကြီးကြီးအားဒွတ်တီမှန်နားထောင်မိမယ်ဒွတ်တီမှန်득거나나라운아ပဲဖြစ်ဖြစ်ဟိုဟာလောက်တာပဲဖြစ်ဖြစ်ဒီဟာလောက်တာပဲဖြစ်ဖြစ်득거나ပြီးတော့들으면나ထောင်ရင် 나타오ရင်들으려고들으려고나타온포나타온포소러꺼럿테마바ဖြစ်မလား나타온ဗိမဲဖြစ်မလား나타온ဒါပဲဖြစ်ဖြစ်ဖြစ်မလား나타온ယင်ဖြစ်မလား나타온포ဖြစ်မလားအမေသင်းလေးကို나타ောင်းရင်ပို့ပြီးတော့အိပ်ပျော်လွယ်တယ်ဆိုတာဖြစ်ရမှာပေါ့ဟုတ်တယ်ဟုတ်အဖြေကနံပါတ်3ဖြစ်ပါတယ်နောက်တစ်ပုဒ်ကြည့်ကြအောင်နောက်တစ်ပုဒ်က내용과같은것အကြောင်းအရင်းနဲ့တူတာကိုရွေးခိုင်းတယ်အကြောင်းအရင်းနဲ့တူတာကိုရွေးကြည့်ကြအောင်နံပါတ်1ကပြောတယ် 저는어머니가불러준노래를잊어버렸습니다.즈와가레어머니가소ပြ래다친이를잊어버렸습니다.미도아비이래.넘버1가잊어버리라고벼래.애라서인어머마봐ပြောထား래.기억합니다.배얍도래.디마맷미데.나쿠다리맷미데래လို့벼래.애라서디마잊어버리다벼러디복가마다버.ဟုတ်တယ်ဟုတ်.즈와가다친이를잊어버리라고벼래တဲ့အတွက်ကြောင့်မှာတယ်.넘버1가자တော့ 잠자할때저는어머니와함께노래를불렀습니다.애들애ချိန်마즈마가အမေနဲ့အတူတူသချင်းလေးဆိုခဲ့တယ်။အမေနဲ့အတူတူသချင်းလေးဆိုရလား။အမေကဆိုပြီးကိုကအိတ်တာလေ။တော့အဲ့တော့ဒီဟာလဲမားတယ်။နောက်တစ်ပိုဒ်ကြည့်ကြအောင်။어머니는제가울면조용한노래를불러주셨습니다.အမေအားတဲ့제가울면ဇမာကအိုရင်တဲ့조용한노래.တိတ်ဆိတ်တဲ့သချင်းလေးတော့တိုးတိတ်တဲ့သချင်းလေးသချင်းအေးအေးလေးကိုဆိုပြခဲ့ပါတယ်တဲ့။ 발에 모임으로 소비래 신나는 노래 하루래 하오 래가 신나는 노래를 소비할 수록 이념을 조용한 노래로 별의 대장으로 다래 마비하네 너내말 레어지지요 저는 우리 어머니처럼 쯧 화가 쯧 화의 메이 로베제 아이에게 쯧 화의 클리고 노래를 불러줍니다 진이 소비하니 바래, 리만하고 소자 바별하래. အခုငါဟာအဲ့ဒီသင်းတွေကိုခလေးကိုပြန်ဆိုပြန်ငါရဲ့ခလေးတွေကိုပြန်ဆိုပြပြန်နေလို့ပြောတဲ့အတွက်ကြောင်းအဖြေကနံပါတ်4ဖြစ်ပါတယ်ရမလားအဲ့တော့အကြောင်းအရမ်းတူတာကိုရွေးရတာဗောเนาะဒီစာပိုက်နဲ့တူတဲ့ဟာကနံပါတ်4ဖြစ်ပါတယ်နောက်တစ်ပုတ်ဖတ်ကြည့်ကြအောင်အောက်ပါတို့ဖတ်ပြီးတော့မိကွန်းများကိုဖြေပါထအောင်물있고무릎에답하십시오둘둘베เนาะမိကွန်းစာပိုက်တစ်ခုမိကွန်းနှစ်ခုပုဆာနှစ်ပုတ်လာနေမြဲ All matter 뭐자 데이킹아 <목소리나> 인주시에는 인주 묘마 뭐자 데이킹아 인주 묘마 아래 사용하지 않은 기찻길 주변 사용하지 않은 어떤 음악 기찻길 기찻길에서 기차 길고 별하고 자란 곳 별하고 나 라로 자란 빵 오인징 라라방 오인징으 공원으로 새롭게 만들었습니다. 빤찬았에 공원으로 새롭게 그때. 만들었습니다.လှုပ်လိုက်ပါလေတဲ့။봐ပြောရလဲ။မကြသေးခင်ကအင်းကျူမျိုးမာလေးတဲ့။မတုံးတော့တဲ့ယထာလန်းကိုပန်းခြံဖြစ်နေအစ်စ်လှုပ်လိုက်ပြီတဲ့။နော်။사람들은공원을산책하거나လူ레가ဒီပန်းခြံမှာ산책하다အပြင်းပြေလမ်းလျှောက်တာပေါ့။လမ်းလျှောက်တာပဲဖြစ်ဖြစ်ခီတာ기를따라ဒီယထာလန်းကိုယထာလန်းတလျှောက်ကိုပြောတာ။ယထာလန်းကိုလိုက်ပြီးတော့လမ်းလျှောက်တယ်ဆိုတော့봐လေ။ယထာလန်းတလျှောက်걸으면서 lastName 에사진을찍습니다.답봉에예이자바래.닛시데만멸라.찌찌야.기차길옆에는디지털라인의베마래바시래.오데드윈기차.호자면항난리레여타보เนาะ.여타항지보.여타항지고고쳐서뵤뜀비로.여타항을뜀비로만든뜀러우타래판디타래카페카페가하나있습니다.카페스라카페우벼라뭐 바두오오바레라기세방카페알미르동네마라카페도크시바레래야메노카페야도크베시다노그카페안에는에리커피카페사인테마서인퀄렛이아미아지시데아니카페테마퀄렛이아미아지시데래퀄렛씩이야마버노그래서다장모로그카페에들어가면에리카페테오윈도와인옛날분위기를느낄수있습니다호이는가어편선에게 khanza mu khanza nai ne de bhuniyi sira ga apin sin anee atha atine elo deibei de si ba de airo cafe the waen thua lai e ne ho yin nong ga apin sin ne o khanza nai ne de so ro ah me ko an chi chi ya e ri, ma, alo, di ma kwat lat ba de twa ja ga so de kwat lat the o wen ya mae a phi o yue be ya ma chi chi ya o kwat lat shi ma ba shi le aei cafe the ma kwat lat de a mya ji shi de da jaung ma lo di cafe the waen thua yi e. အရင်တော့ကန်စားချက်တွေအရင်တော့ဖီလင်းတွေအနေထားတွေခံစားလို့ရတယ်ကြည့်ကြအောင်ရေပွန်꽃တွေလှပတဲ့ပန်းတွေအဲ့ဒီကော်ဖီတဲမှာလှပတဲ့ပန်းတွေရှိမလားအဲ့ဒီကော်ဖီတဲမှာအရသာရှိတဲ့ရေနွေးစမ်းတွေကော်ဖီတွေရှိမလားအဲ့ဒီကော်ဖီတဲမှာကြာမြင့်နေတဲ့ဟောင်းနွမ်းနေတဲ့ပစ္စည်းတွေအဲ့တော့အရင်တော့ပစ္စည်းတွေပေါ့နော်ဟိုအရင်တော့ပစ္စည်းတွေရှိနေမလားအဲ့ဒီကော်ဖီမှာဓာတ်ပုံရိုက်တဲ့လူတွေရှိနေမလားအစင်ပြေဆုံးကဘယ်တခုဖြစ်မလဲကော်ဖီတဲမှာပန်းတွေဖြစ်နိုင်မလား ဒီမှာသူပြောထားတဲ့ဒုတိယဝတ်ကြအသက်ပေါ့ဒုတိယဝတ်ကြကြီးကြီးလားအဲ့ဒီကော်ဖီတဲဝင်သွားရင်ဟိုးရင်နှောင်းကခန်းစားမှုတွေကိုခန်းစားနိုင်တယ်ရင်းသားဆိုတော့오래된디하ပို့ပြီးတော့ లై ဖတ်มาပေါ့เนาะဟိုနည်းနည်းကြာမြင့်ဟောင်းနှွမ်းနေတဲ့ပစ္စည်းတွေအရင်နှောင်းကပစ္စည်းတွေရှိတယ်ဆိုတာကဒီကွက်လပ်နဲ့အဆင်ပြေဆုံးဖြစ်တဲ့တော့အဖြေကနံပါတ်3ဖြစ်ပါတယ်နားလည်မလားလက်ခံနိုင်လားအဖြေကနံပါတ်3เนาะအဲ့တော့နောက်တစ်ခုဖြေကြည့်ကြအောင် เมกงกองเนี่ยแปลว่าพี่แปลจิบาเนื้อง้อก so ็คะทึนกออะจองยาเนี่ยดูตาโกพัดไลได้ดีอะจองยาเนี่ยดูตาโหยุยไปอ่ะแม้จิจิอ่ะออกีชาเกเดอาจิกโตกีชากาทานนีดายาชาลามาอะคูทัดทียะทารีตวาลาเนทีเดยะทาลามาอะคูทัดทียะทารีตวาลาเนทีเดเรแสดงจัวโรวาบลูลบไปปั้นฉันลบลุยมาเลยเนาะไอดอดีมาวายะทาแลซายงฮาจีอานึนมะท้องเนยะทาลานอูบยอทาอะลิซายงฮาจีอานึนซอเรซกาซอโรดีกองกาม่าราบอ ရမယ်နော်။နောက်တစ်ခါကျတော့ဂီတာ길주변이공원으로바뀌었습니다။ ये 타란에포함진아လေ,빠앉찬ဖြင့်네ປ້ານသွားပြီ။ ये 타란포함진아빠앉찬ဖြင့်네အ widetilde{l}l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 {l လမ်းလျှောက်ပြီးတော့ဓာတ်ပုံလေးရိုက်ကြလေရထားလမ်းရထားမှာမသွားတော့တာဟုတ်တယ်မလားအဲ့တော့ဒီလိုမျိုးပြောတော့မှားတာပေါ့เนาะနံပါတ်၄ကတော့기차길옆에기차모양의카페가있습니다.ရထားလမ်းဘေးမှာတဲ့เนาะရထားပုံစံနဲ့ကော်ဖီရည်အများကြီးရှိတယ်ကော်ဖီရည်အများကြီးရှိတယ်ဒီမှာသူပြောထားတယ်เนาะဘယ်မှာလဲဟာနာ있습니다လို့ပြောထားတယ်ရထားအဟောင်းကိုပြင်ပြီးတော့လုပ်ထားတဲ့ကော်ဖီရည်တစ်ခုရှိတယ်ပြောထားဒီမှာအများကြီးရှိတယ်လို့ပြောတဲ့တွေ့တော့ mode ဆိုတော့အဖြေကဘယ်လောက်ဖြစ်တော့မှာရတော့ပေါ့အဖြေကနံပါတ်2ဖြစ်မှာပေါ့เนาะရထားလမ်းပတ်ဝန်းကျင်ကပန်းခြံဖြစ်နေပြောင်းလဲသွားပါပြီဆိုတော့ဖြစ်ရမှာရမလားနောက်ဆုံးတစ်ခါထပ်ပြီးတော့ကြည့်ကြအောင်နောက်တစ်ပုဒ်ကမိကွန်းမရကိုဖြေပါပဲเนาะအောက်ပါတို့ဖတ်ပြီးတော့မိကွန်းမကိုဖြေပါ다음달에친한친구가결혼을합니다다음달에나올거ကြရင်လေ친한친구지니래တငယ်ချင်းဟာ결혼을합니다에나오ပြုတော့မှာ 신이래 동에 지하 인험 뷰러 외국에서 결혼식을 하는데, 삐바마두 밍라보엘로 마. 너삐바마 밍라보엘로 마. 저는 회사일 때문에 못 갑니다. 가러무니자로무니우로뭐나마지삐마밍라상메자로 고함 나 그래서 휴대전화로 영상을 찍어서 다자우로 휴대전화 한폰옵여라

ကျမတို့ရဲ့အမတ်တရားတွေရှိတဲ့ဥရီးရဲ့ချော့ကီ있는ကျမတို့ရဲ့အမတ်တရားတွေရှိတဲ့ရောတော့장소နေရာပေါင်းများစွာရောတော့ဆိုတာအများကြီးပြောတာ장소ကနေရာမလားရောတော့장소ဆိုတော့နေရာအများကြီးပေါ့နေရာအများကြီးကိုကြီးခွ릅니다ຍ້າຍမှာဖြစ်ပါတယ်ကျမကຍ້າຍမှာဖြစ်ပါတယ်တော်နှုန်းကြီးခွ릅니다ကျမကຍ້າຍမှာဖြစ်တယ်ဘလို့ဟာတွေຍ້າຍမှာလဲငွေဈေးနဲ့ငွေငယ်တွေကအတူတူတတ်ခဲ့တဲ့အကြောင်းကျမတို့ရဲ့အမတ်တရားတွေရှိတဲ့နေရာများစွာကို hand phone နဲ့ຍ້າຍမှာ ạ 그리고빌어고향친구들이고향친구들사디가동애진들이가축하인사원다상넣었스가원다상원다상넣었스가보여다리래야이마ဖြစ်ပါတယ်.나다리다리야이မယ်ပေါ့.친구가그거로보고그것을보고동애진가알아오지삐로 K 팝하면좋겠습니다. तू 원타매서요.까오마베.아이러조케스미다스라가풰세친네.얼로래동뢰야래풰인까오메로동네.고예산나보노.멱료린쩨떵여레카마동마.아이러원타세친네.원타인까오마베로사바이가떵타레.에러꺼래인풰지지야.꺼래가디나리마시데.땡게진고비디오야이비뻬메로떵타레.에러보네러갑니다.뽀포도아메.땡게진고뽀포도아메.비 handphone နဲ့ရိုက်ပြီးတော့ငွေချင်းကိုပို့ဖို့သွားမယ်ဖြစ်နိုင်မလား handphone နဲ့ရိုက်ပြီးတော့ငွေချင်းကိုပို့ဖို့ရည်ရွယ်ထားတယ်ဖြစ်မလား handphone နဲ့ရိုက်ပြီးတော့ငွေချင်းကိုမပို့နိုင်ဘူးဆိုတာဖြစ်နိုင်မလား handphone နဲ့ရိုက်ပြီးတော့ငွေချင်းကိုမပို့ဘူးဘူးဖြစ်မလားရော်တော့ဘုံအဲ့တော့ပို့ဖို့သွားမယ်ဖြစ်မလားပို့ဖို့ရည်ရွယ်ထားတယ်ဖြစ်မလားဖြေအားတင်းတော်လာနံပါတ်1ပေါ့เนาะပို့ဖို့ရည်ရွယ်ထားပါတယ်ဒီလိုဒီလိုရိုက်ပြီးတော့ပို့မယ်လို့ပြောတာပေါ့နောက်တော့ဘုဖြစ်ကြည့်စီ 이글의내용으로알수있는것디사바이디사바이의아장이티나이나고유에바데어만나오유에다네두두바베메곤광신두내내리흘레라이다버เนาะ티나이나오유에바아데하오비찌찌야오저는친구의결혼을축하해주고싶습니다저는쯔마갈이땡에지의밍글라보내고곰븨베친네축하해주고싶습니다곰븨베친네 다음달에저는고향친구들과결혼식에가려고합니다.사디가당해진이네လက်ထပ်ပွဲ을도와마.တယောက်ထဲ도와မှာမဟုတ်우사디가당해진이네도와마ရဲဟုတ်လား.봐불래လေ.이때문에일때문에뭐도와나이무.어느쪽몰로못도와나이우ဆိုတော့ဒီကောင်ကမှားရဲ.ဒီကောင်ကတော့မှန်နေပြီ.နည်းနည်းတော့ပြန်ပြီးတော့. now 메곤싸웅အောင်ဖြတ်지ကြတာပေါ့เนาะ. now 듣고와봐요.친구는고향에와서결혼식을하려고합니다.당해진가자기고 လာပြီးတော့လက်ထပ်ပွဲကိုလုပ်ဖို့ရည်ရထားတယ်။တငေချင်းကစာတီးကိုပြန်လာမယ်။ပြန်လာပြီးတော့မှလက်ထပ်ပွဲကိုလုပ်မယ်ဆိုတော့သူတို့မှဘလို့ပြောထားတယ်ဝယ်ကုကင်း소결혼식을한하는데로ပြောထားတယ်။ပြပ마လောက်မှဆိုတော့ဒီကောင်က와서ဆိုတော့မှလာပေါ့။နော်။နောက်ပြီးတော့နံပါတ်၄ရာကြတော့친구는제가찍은영상을보고좋아했습니다။좋아했습니다။တငေချင်းကကျွန်မ뿌ပေးလိုက်တဲ့ဗီဒီယိုကိုကြည့်ပြီးတော့အ යන් त ဘောကြခဲ့တယ်။ त ဘောကြခဲ့တာလား။ တဘောကြရင်ကောင်းမဲဆိုတဲ့အဆင်ပဲရှိသေးတယ်ရိုက်တော့မရရသေးဘူးဟုတ်တယ်ဟုတ်အဲ့တော့အတိတ်နဲ့ပြောတော့မှားတယ်ဆိုတော့ပြင်မယ့်ဘယ်လောက်ပြင်မလဲပြင်မှာကနံပါတ်1ပြင်မှာပေါ့ငါကဂုံပြုပေးခြင်းလဲငါတရငဲချင်းရဲ့လက်ထပ်ပွဲကိုဂုံပြုပေးခြင်းလဲအဖြစ်ကနံပါတ်1ဖြစ်ပါတယ်ရမလားအဲ့တော့လေ့ကျင့်ခန်းတက်တက်လုံးကြည့်ကြအောင်လေ့ကျင့်ခန်းက 노래를노래를불러줍니다.불러줍니다라.주마로씨마가저어봐요.소ပြ래라고.들어와소삐래라고.그래서달이뗏라이챘다마봐.며마네못두래다서인고가뗏째야마봐너.불러줍니다합히바래.불러줍니다소삐래.조용한노래.조용한노래스라가도대이တဲ့적인.소라봐래.적인에이에이우동나봐.적인에이에이리. keep all 하면좋겠습니다라는얘기챘다봐.묘좋겠습니다.특구구고핏세진네.그러다가특구구핏인까오매그래서고에묘린쳇자가조금ဖြစ်바래.아이러디루어퇴레이ดิ나우삐러디루어통레이디루어통레이디루어통레이ဓာ리 דיה 맞ทามา해 hari ပေါ့เนาะ.나우퇴간사마샙뛰바매. ဟုတ်ကဲ့အားလုံးပို့ပြီးတော့မှတ်မိသွားအောင်လေ့ကျင့်ခန်းလေးတွေလည်းထပ်ပြီးလုပ်ပေးကြပါအောင်နော်လေ့ကျင့်ခန်းက2မျိုးရှိမှာပေါ့နားထောင်မှုမိခွန်းလေးဆိုရင်အတန်းဖိုင်တွေနားထောင်ပြီးတော့ကိုးတရားလိုလိုက်ပြောကြည့်မယ်ပြီးတော့အတန်းဖိုင်တွေနားထောင်ပြီးတော့ဗမာလိုနောက်တစ်ခေါက်လိုက်ပြောကြည့်မယ်ပြီးတော့အရေးကြီးတဲ့စကားလုံးတွေနောက်ပြီးတော့ဝါဟာရလေ့ကျင့်ခန်းတွေကျမတို့ထုတ်ပေးထားတာရှိတယ်ဟုတ်အဲ့ဒါတွေကိုလည်း၅ခေါက်စီလောက်ဖတ်ပြီးတော့အဒီနေ့ရေးစာလေ့လာမှုကိုအဆုံးသတ်လိုက်ရအောင်နောက်ပြီးတော့ကျမတို့အဖက်မိခွန်းလေးဆိုလည်းအတိုင်းပဲ မေခုံပုဆာတွေရှိရမလားပုဆာတွေကိုကိုရီးယားလို2ခေါက်စီလောက်ဖတ်ပြီးတော့ယဉ်မြန်မာလို2ခေါက်စီလောက်ပြောနောက်ပြီးတော့တခြားကြာရင်အရေးကြီးတဲ့စကားလုံးအနည်းငယ်ဝါဒာလေးခြင်းခန်းတွေကို9ခေါက်စီလောက်ထပ်ပြီးတော့ဖတ်ပေါ့เนาะအလုံးမဲ့အာအမှတ်ကောင်းကောင်းနဲ့အောင်းကြပါစေခြေဆုတင်ပါတယ်